မြန်မာနိုင်ငံရဲ့ကျန်းစိန်ထွှရှိရာဖားကန့်ဒေသအဝယ်မှာကိုဗစ် -19 အတွက်ကျန်းမာရေးစစ်ဆေးမှုတွေကိုမတ်လ28ရက်နေ့နဲ့နှစ်ပတ်ပိုင်းကစတင်လုပ်ဆောင်နေပြီလို့သိရပါပါတယ်။ ကျမကြီးဌာနနဲ့လူမှုအသင်းအဖွဲ့များရှစ်ဖွဲ့ပူးပေါင်းကကာမိုင်းမြို့အဝင်ဂိတ်လုံခင်းလေပြင်းဂိတ်တာမကန်စေစင်းစုပေါင်းဂိတ်ဝေခါမကားပင်ဂိတ်မှာကျမကြီးစစ်စင်းမှုများကိုရခုအချိန်မှအေဘယ်လကုန်ထိဤရွဲကလှုပ်ဆောင်နေရတယ်လို့သိရပါပါတယ်။ကိုအပူချင်းခရီးသွားရဆိုရင်နေရာများကိုသူးဆောင်းထားမှာဖြစ်ပြီးစောင့်ကြည့်တန်တရာနဲ့ကုစက်ဆိုင်တွေကလူနာအခြေအနေကိုမူတီခွဲခြားထားမှာဖြစ်တယ်လို့မက်စလာ26ရက်နေ့ကကြောင်းမြက်လုံငန်းရှင်များအသိယုံမှကြံပါတယ်ကိုဗစ်19 ကျွတ်တင်ကာကွယ်မှုဆိုင်ရာညိနှိုင်းအစည်းအဝေးမှာဆုံးဖြတ်ခဲ့တယ်လို့သိရပါရယ်။လက်ရှိမှာ COVID-19 ကျွတ်တင်ကာကွယ်ရေးဆိုင်ရာပံ့ပိုးကူညီအဖွဲ့ဖွဲ့စည်းထားပြီးအသက်ရှူဆက် PPE ၊ဈေးဝယ်ဝန်ထမ်းများဝတ်သည့်ဝတ်စုံ၊အပူချိန်တိုင်းကိရိယာများဝယ်ယူစုဆောင်းရလောက်ဆောင်နေတဲ့ Confoundation ရဲ့ CEO ဖြစ်သူဦးတန်းစောကလည်းပြောပါရယ်။ ဖာကန့်ဒေသမှာရွှေပြောင်းလုံသားလူပေါင်း၃ခန်းခန့်မှာကြောက်ရှာဖွေလုပ်ငန်းများမှာလုပ်ကိုင်နေခြင်းလူဦးရေထူထပ်နေခြင်းမြေဆင်းလုပ်ငန်းများနဲ့ထိုက်ရိုက်ဆက်သွယ်မှုများရှိနေခြင်းကောက်ဝိုင်းလုပ်ငန်းများအပြည့်အဝလှဆောင်းနိုင်မှသာကဘာနယ်စိုးရိမ်နေရတဲ့အခြေအနေများကြောင့်ဖာကန့်ဒေသကို Covid-19 တွေ့တင်ကောက်ဝိုင်းဆိုင်ရာပန့်ပိုးကူညီရေးအဖွဲ့ဖွဲ့စည်းရခြင်းဖြစ်တယ်လို့ဦးတန်းစုံကပြောပါရတဲ့ဒါပြင်အခြားသောမြို့နယ်ဒေသများမှာလည်း Covid-19 တွေ့တင်ကောက်ဝိုင်းဆိုင်ရာပန့်ပိုးကူညီရေးအဖွဲ့ဖွဲ့စည်းတဲ့ကြောင့်ဦးတန်း သောကွန်ကအကြံပြုထားပါရယ်လက်ရှိမှာဖာကက်နေသားရှိအောင်မြတ်တူဖော်ကုမ္ပဏီများကကိုဗစ် -19 ကြိုတင်ကာကွယ်အတန်း၁သိန်းထထလူဒန်းထားပြီးလိုအပ်သည့်မြောဝယ်ယူပြင်ဆင်နေကြောင်းသိရပါရယ်